ဒီမှာတို့ရွေးပြီးဘဏ်ကနှစ်ထောင်တစ်ဆယ်ကနေပြီးစတင်တည်ထောင်ခဲ့ရတဲ့ပေါ့နော်ဒီရွေးပြီးနှစ်ထောင်တစ်ဆယ်ကနေပြီးတော့ဒီနေ့နှစ်ထောင်တစ်ဆယ်တည်းဆိုရင်တော့အမားတို့ကစတင်တည်ထိုင်ရောက်လာပါပြီအမားတို့ရွေးပြီးဘဏ်နေနဲ့အမားတို့ကြော်ဖြတ်ခဲ့ရတဲ့ဒီစနစ်တအကြောင်းမှာပေါ့နော်အမားတို့လုပ်နေတဲ့ဘန်ကင်းကဆိုလို့ရှိရင်အမားတို့ဒီနေ့ဆိုလို့ရှိရင်ဘန်ကွဲပေ
Okay. Dikagara Amaru Pio Amazon, Amaru team support ye now to Kuajaro, Amaru team management drive ye, but amount to do long each Amaru law for kind betty, along ye, and Amaru PUD, Bono, the Ogatani sub, Amaru PUD, along ye, oh, Juba Atomulo, Amaru Pio Amabo, not Dikaga Palace, or Mara Pain Pieta, Pain Pieta, Amaru Palace, Amyapi to ye, person go Amaru Shiman Lakane, be Amaru and the machine it, retail the Mario, Amaru, the SME set. ตาเว็บเปียวๆนะทุกครั้งจะมาคอมเมอร์เชียลเซตอัพเว็บเปียวตรุเลยอ่ะตรุหลุดได้ลงเงินนี่ชื่อมาป่ะเนาะไอ้ตัวหลุดได้งูดิมารอทุบจีอ่ะแล้วมารอบาเลซุโลชิโอ้แบงค์นี่เนี่ยมารอทีนี้พาไปอาจารย์น่ะเลยซุโลชิมารอคอร์ปอเรทกัฟเวอร์เนนซ์บลาวกาวเนี่ยพี่มารออินฟอร์เมชั่นอยู่บลาวทรานสเปอเรนซีชื่อเอซุราวมารอดิเกรอปยาล่ะว่ามารอดิปอนเตซ่าระปุ๊บมามารอบาดิกาทาไปแล้วเปียโอ้เปียวเจนน่ะเลยซุโลชิมารอปอนเลี้ยงเนี่
ဒီကကတော့အမားတို့ပြောရမယ်ဆိုတော့အမားတို့တင်းဆပ်ပို့ရဲ့နောက်တစ်ခုကဒီမှုတာဝန်ခွင့်မှုအပိုင်းကိုကြည့်မယ်ဆိုလို့ရှိရင်မော်လီဒီကော်ပိုရေးပွင့်သက်စာရပို့မှာကြည့်လို့ရတယ်အမားတို့ရဲ့ဟိုမန်နေဂျ်မန့်တွေကဘယ်လောက်တာဝန်ယူပြီးအလုပ်လုပ်ထားတယ်ဗီအိုဒီတွေကဘယ်အပိုင်းတွေမှာဆိုတာဝန်ယူထားတယ်ဒါမျိုးလေးတွေအမားတို့အဓိကထားသွားတာပါနောက်တစ်ခုကအမားအနေနဲ့အဓိကဒီပွင့်သက်စာရပို့
ပဲနေနေနဲ့အမတို့အဟိုပုတ်သက်စာရပို့တွေမကအန်ယူရယ်ရပို့ပေါ့နော်အမတို့ဒီဝက်ဘ်ဆိုက်မှာဆိုအမတို့ရဲ့အန်ယူရယ်ရပို့ကိုအမတို့ဖူးဒစ်ကလိုရှာလောက်သွားပြီအဓိကပါလဲဆိုအမတို့ဘယ်နေမှာဘယ်လောက်ဒီပိုဇစ်တွေရှိဘယ်လောက်လုံးနေရှိအမတို့ရဲ့ sustainable ဒီပေါ့အဓိကပါလဲဆိုအမတို့ချိလိုက်တဲ့ငွေပဲဖြစ်ဖြစ်အမတို့လုံလိုက်တဲ့ဟာဘယ်လောက်ထိ အမားအနေနဲ့ပြောရရင်တော့ဆိုရင်ဟိုအမတို့မရှိပါဘူးအပြုလို့ဆိုအမတို့တဲ့ဝဲကမ်းဖြစ်ပါတယ်ဘာဖြစ်လို့ဝဲကမ်းဖြစ်လဲဆိုလို့ရှင်ဒီ အမားတို့လောက်ပေးနိုင်တဲ့စက်တာတွေရှိတယ်လို့သူတို့လည်းဒီပြပပန်နေလဲသူတို့လောက်ပေးနိုင်တဲ့စက်တာတွေရှိတယ်ပေါ့အဲ့တော့နှောင်းနှစ်ဖက်ပေါင်းပြီးတော့အမားတို့ဘာလဲဆိုတော့ market ကိုပို့ပြီး ပြည်သူနဲ့ပေါင်းလိုက်လို့ရှိရင်အမအများကြီးချီးလို့ရတယ် ပြောပြတယ်သူတို့မှာရှိနေတဲ့ဒါတွေက criteria တွေလိုမြင်တယ်ဒီလိုမျိုးရရှိပြသသူတို့ကျဟာသူတို့ရှိကျင်တာတွေကဟိုသူတို့ရဲ့ credit အဓိကကတော့ဒါဒီဂျစ်တယ်ပေါ့ဒီနေ့မှာအခြေချလို့ရှိရင်မောင်လေးဟိုမောင်လန်စကိတ်ပါအရင်ပြောင်းသွားပြီ financial industry ရဲ့landscape ကအရင်တုန်းကဆိုရင်ဟိုကတ်တမာတွေဘန်ကိုလာမှအလုပ်လုပ်တယ်အဲဘာတစ်ခုခုပါလိုချင်လဲဒါကအမတို့ဒီအခုဆိုမောင်လေးပစ္စည်းတစ်ခုဝယ်မယ်ဆိုရင် ဖုန်းထဲကနေရှာပြီးတော့ရှာလိုက်လို့ရတယ်ဟိုအမတို့ဒီမြန်မာပြည်ပါနေတော့ညာလဲမောင်လေးဘယ်နိုင်ငံပစ္စည်းလိုချင်လဲအရင်တော့စိုင်းနေသွားပြီးအကူရတယ်ဒါမှမဟုတ်တရားကပစ္စည်းတယ်ဒါအခုဆိုအဲ့လိုမဟုတ်တော့ဒီ app နဲ့ရှာပြီးတော့ digital အခုစစ်တမ်းလုံးလိုက်တာဒီဒီဂျစ်တယ်အက်ကိုကြီးလိုက်လို့ရှင်ဟိုကတ်တမာတွေဟာဒါဖိုင်နန်ရှယ်အက်ပဲငါငွေလိုမှဒီအက်ကိုသုံးမယ်အဲဒါမျိုးအမားတို့မစင်စားတာဘူးအမားတို့သွားကျင်တဲ့ဟာကပါလဲဆိုတော့ဖိုင်နန်ရှယ်အက်ဒီယူဇာနဲ့လည်း friendly ဖြစ်ရပြီးတော့ lifestyle app ဖြစ်နေပြီးတော့ဒီနေ့ခေတ်ကလူငယ်လူတွေအားလုံးက lifestyle app ဆိုပို့တော့ပေါ်ကြတယ်ကိုယ့် app ကိုကြီးလိုက်လို့ရှင်အဖိုင်နန်ရှယ်တခုတည်းမဟုတ် exercise ပေးတစ်ချင်းလေးလေးနားထောင်လို့ရတယ်တစ်ချင်းလေးလေးဟာ music store လေးလေးရှိရဲဒါမျိုးပေါ့နော်ဒါကိုအမားတို့ကဟိုနောက်ပိုင်းကျလို့ရှင်ဒီအမားတို့ app ကနေပြီးတော့အမားတို့ကနေပြီးတော့ကိုယ့်ရဲ့
ကျွန်တော်တို့ကအရင်ကခရစ်ပြောခဲ့ရအရင်မှန်မှန်အခုချိန်ထိလည်း challenge ပါပဲအမတက်နဲ့ဒီ human resources sector ကတော့အမတက်ခုလည်းမဟုတ်ပါဘူးမတို့ Education ngasabi, academic asabi, no? Academic, but kuara tabaro, sales and marketing background ko tamala. Ako bang lilo media, but journalism pa ko lai mela. Amo maro di banking ko lai mela. A banking mara wa maro amya ashi di re kuna bo, no? Siya to the front office wa sales and marketing pa ni do, I product di do, branch di do, support unit wa, no? Damyo support unit lamo, damo pa operation lo chena la. Ay operation amo ka kuna ama kuna mauli ne mane sakabi ka dito ba? Digital swa le pa, technology pa ไห้หูตั้วมะล่ะดาริอ่ะอายิชื่อเออดีสเปเชียลไลเซชั่นนี่อมารุดีอินดัสทรีมาปฐมต้นอ่ะชาเลนจ์ป่ะเนาะดีหาเลดี้จ้องว่าเลยนอกตะคู่อ่ะจ้ะรอดีฮิวแมนรีซอร์สเซสมาอมารุอ่ะบาตะคู่ถัดจ้องว่าเลยสออมารุ change ก็ rapid change หลุเปียวเลยอ่ะเลยไอ้ดิจิตอลตะมะรีมาเชิงนั่นกันโหอมารุอ่ะดีหาเมียนเนี่ยอ่ะดิซิสเต็มก็รอลาနိုင်เลยโหจุเปลี่ยนได้หาမျိုးป่ะดีมาส่วนไอ้หลุหมอมารุอ่ะดีอ่ะ အခြေအနေတစ်ခုရအရွေးတစ်ခုကကတ္တမားတွေဒီမန်းလောက်တာရှေ့မားကတ်ဒီမန်းတွေကြောင့်အခြေအနေတစ်ခုကဒုန်းဆိုအမားတို့ကမဖြစ်မနေသွားတော့မယ်အချိန်မှာအဲ့ဒီအချိန်ကြာလို့ရှိရင်ဒီဟာတွေကအမားတို့ကလက်ခော့စကေးစ်တွေလက်ခော့အက်စပီရီယန့်တွေအမားတို့ဒါအမြဲတမ်းကြုံရတယ်ပေါ့နော်အဲ့ဒီဟျူမန်ရီဆိုးဆက်ကိုဘယ်လိုချဲလန်ဂျ်ကိုဘယ်လိုကောင်တာလုပ်မလဲပေါ့နော်ဒီချဲလန်ဂျ်ကတော့ရှိတယ်အဲ
di bo no aro amaro experience ni pibu lo de na tu kwa ja ro oh training ni amaro tru sharing lo pho lo de na tu kwa ja ro di willingness bo no lu din ga amaro oh ta kha ja satena ga 30% 70% come from experience and learning environment. So, any form of a video, maru memya create lo pe no total la me. Dame bal me bal chhu una ma pya thalo pa no. O change ya o maru market ka change ya. Di change ko piyang life ho truck ale di machine ni ha ro. Ma thene di capping ha ro maru chow ni au me lo thene. Money in a Bajan Nangar or the financial industry was strong born. Mirakuna, who public Marua, the funding in a Lurana Jamulu, the industry public a Yuji Muya, a policy of Chazin and a Bono, a little charity Chalushi, the policy diga, public need a Palauti Maru financial industry at Kaimare, the banking industry ga. Palauti Yongji are through drug movies of Belope, Ta, Masonsho Namusu, the policy, Solution, Amaru, Yango, O Pisitamare, the policy, Nadakua Jara, Amaru, Nuanayana Bohu Beni Nene, O Maru name the public dinner, but Akuso Ta, digital product device, Yam, Puza Pielibo, no, through Amaru Financial Awareness Day, Digaro, Gulasis of Marketama Pinia, Fraud by Beluma Pia, Adamu Solution, through yet. Education lady, Pubang Vio, Mara Pubio, Lose Tamare, Aduganjaro, Maru, the policy in a solution, Aduga Pau, Marun in a Pubio, Chisitan solution, brought that in a Patalubon, no philosopher to be realization to cook the Tazi Tamar, brought that day the Dikagaro, Maru risk of Palauti minimization lotale, Palauti social night move on, no consumer back or paying nigger, public adarigo risk of Tabido. I risk in a bomb, Jimmy brought it in a patalo, flexibility, realization lady, like Maru Pagalo Sita, Maragua, but Maru chain navy, digital banking back to our neighbor, or digital patent banking a patalo, le shale, Maru di policy, nine, copy, the regulatory, Kale, Marugo, Palumuti. Be a bloated risk of minimization and the book that I'm your lady, the policy, new lady. So, you know, Amara, a young work can be a mare, and you do a lobby mail, let Amara, young team, your lemare.